အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့ပညာရေးကွန်ရက်ရန်ပုံငွေဈေးရောင်းပွဲတော်ဟာနောက်ဆုံးနေ့အဖြစ်နဲ့ဒီဇင်ဘာ20ရက်နေ့မှာပြီးဆုံးသွားခဲ့ပါတယ်။ရောင်းစမ်းစုကြည်ကိုယ်တိုင်လွန်ခဲ့တဲ့20ရက်နေ့ကျော်ကထိုးထားတဲ့ဆွေတာအင်ဂျီကိုအမည်မဖော်လို့သူတဦးကဝယ်ယူသွားခဲ့ပါတယ်။30ရက်ကျော်သွားပါပြီခင်ဗျာ။ရှောက်ရ30ကိုကျွန်တော်နံပါတ်1ဒီလိုရမှာခင်ဗျာ။ဟုတ်
630နဲ့ကျွန်တော်တို့ရိုက်တော့ကိုဒီမှာပွဲခင်းထဲမှာရှိပါသလားဗျဟုတ်ကဲ့ပါခင်ဗျအဲ့တော့ဆိုရင်ကျွန်တော်တို့မနေ့ပြန်ပါပဲကျွန်တော်တို့အဖွဲ့ချုပ်မှာဒီဒီဒီအင်ဂျီကိုလာထုတ်လို့ရပါတယ်ဒါမှမဟုတ်ကျွန်တော်ပြန်ပြီးတော့အခုဒီတက်ဆက်ပေးပါမယ်နော်ဈေးပွဲတော့ဒုတိယနေ့အဖြစ်နေ့လယ်ကလေးကပြိသက်ထောင်နဲ့ချီစည်းကားခဲ့ပြီးတော့ညနေ6နာရီမှာဂီတဖျော်ဖြေပွဲကိုစတင်တဲ့အခါပြိသက်1000နီးပါးအထိလာရောက်ခဲ့ကြပါတယ်။ကိုသားသံမိတ္တသမဆန္ဒပြသူကိုရင်နေတာ။ဒီလောက်ရပါသူစုတာအခုမိတော့တဲ့ဒီမှာမစုံလားတော့ဆန္ဒပြတဲ့ဒီမှာစုံလားကုန်ပြီ။အဲ့ဒါဆိုလည်းစက်ကိုရဲရဲသားကြီးကိုလာရွှေကိုထောင်ပြတာတယောက်တည်း။ရွှေတန်းစင်မြစည်းမာလိုင်း plus 3 band မြစ်တာရွှေစင်အငိမ့်နဲ့အတူနာမည်ကျော် iron cross ဂီတဝိုင်းကလည်းဖျော်ဖြေခဲ့တာမို့မနေ့2နာရီမှပြီးဆုံးခဲ့ပါတယ်။ပညာရေးကွန်ရဲ့ရန်ပုံငွေပွဲပထမနေ့မှာလှူဒန်းငွေ3000ကျော်ရရှိခဲ့ပြီးဒေါအောင်ဆန်းစုကြည်ရဲ့ဆွေတာကိုကျပ်415သိန်းနဲ့လီလန်တင်ရောင်းချနိုင်ခဲ့ပါတယ်။